มิกราบาอะตอฟินเนอร์มาชูสวาเลชิอ่าเดี๋ยวเรามาเซอร์แคนลีผิดပါတယ်ရှင်อ่ามาเซอร์ด้วยอดิก่โซ่แคนลีบ่เนาะดีอ่ะปิสซีดิอารมณ์ว่าส่วนเนาะอิตาลีอ่ะดิว่าปัตตานีอ่ะแบรนด์ถูกเดียวเว้ต้องอยู่ดาบาเลยจม้ารู้อ่ะตาฟินเนอร์ก็တော့มันเน่ช่องไหนกวยอ่ะยังไม่กูไหนผิดขึ้นมาเลยกูတော့มันมาก็อุ้ยเตียนี่บาส่งนี่บาเลยดีมาတော့อุ้ยบ่เนาะดาတော့ประชุลุยอ่ะดีนี่ไลฟ์หลูชูไลฟ์หลูชูอ่ะอุ
can call it turtle power. เมย์อารอนชูมงဖြစ်ပါတယ်အာထရာဖိနက်ရဲ့ fashion တယောက်ဖြစ်ပါတယ်ကျမအာထရာဖိနက်ကိုဆိုရင်ကျမတို့က2016 October လကဖိနစ်ခဲ့တာဖြစ်ပါတယ်ခုဆိုရင်တော့နှစ်နှစ်ခွဲကျော်ရှိခဲ့ပါပြီကျမတို့စီမှာတော့ class ပေါင်းလဲခု20ကျော်ရှိပါတယ်ဒါကတော့ TIH class yoga kickboxing dance ဆိုပါပေါ့နော် so my dance တွေ drumstick power step cardio boost scan အစုံပေါ့နော်မျိုးအများကြီးရှိတာပေါ့ class ကတော့မျိုးစုံကျမတို့အမြဲလှည့်လှည့်ပြီးပါ class တွေအများကြီးပေါ့နော်customer ကြိုက်တဲ့ class ကြီးအစ်တလေးလေးပြင်းပြပြောင်းပြောင်းပေးပါလေပြီးတော့ကျွန်တော်တို့ဒီမှာလောလောဆယ်တော့ instructor 6ယောက်ရှိပါတယ်ဟိုကျွန်တော်တို့က customer တွေအဓိက view ဆိုင်တာပေါ့ customer service ကိုအဓိကပေးပါတယ် personal trainer မလိုလောက်အောင် view ဆိုင်မှုတွေပေးပါတယ်ရှင်အခုဆိုရင်တော့ကျွန်တော်တို့ဂျင်မာပေါ့နော် member ပေါင်းလည်း150ကျော်ရှိပါတယ်ပြီးတော့ class တွေဆိုရင်ကျွန်တော်တို့က12မျိုးကျော်ရှိပါတယ်ပြီးတော့ကျွန်တော်တို့ Ultra Fitness Center ဆိုရင်တော့ flow 3 flow ရှိပါတယ်ဒီမှာ flow မှာဆိုရင်တော့ကျွန်တော်တို့ကအဓိကကတော့ဒီ studio ခန်းပေါ့နော်ဒီမှာတော့အခန်းခုနက classroom တွေအတွက်စောမှုအတွက်အဲရပါတယ်ကျွန်တော် free classroom တွေလည်းလုပ်တယ် weight loss program တွေလည်းရှိပါတယ်ကျမတို့ဒီမှာဒီ muscle gain program တွေရော weight loss program တွေလည်းထည့်ထားပါတယ်အဲကလေးတွေအတွက်ဆမ်းမအတွက်ဆိုရင်တော့ကျမတို့ kids dance တွေလည်းထည့်ထားပေးပါတယ်အဲကလေးတွေစောင့်ကစားလို့ရအောင်ပေါ့နော်ပြီးတော့ကျန်တဲ့ company တွေကပြီးတော့လာပြီးတော့ဒီ social welfare အတွက် community teamwork skill တွေတက်အောင်လေကျမတို့က program တွေများစွာရှိပါတယ် corporate program တွေလည်းအများဆုံးရှိပါတယ်အဲပြီးတော့ second floor မှာဆိုတော့ကျမတို့ muscle training ပေါ့နော်အဲအတွက်အဓိကပေါ့နော် muscle တွေကစားမှုအတွက် muscle ဖြစ်စည်းတွေပဲအဓိကထားလာပြီးတော့စောင့်ရအောင်ထားပေးပါတယ်တတိယ flow မှာဆိုရင်တော့ကျမတို့ကဒီ cardio ကိုပစ္စည်းတွေအဓိကထားပေးပါတယ်အဲ့မှာကျတော့ weight loss နဲ့ဒီလိုမျိုးဒီ running machine တွေ treadmill တွေပါတွေကိုအဓိကထားပေးတာဖြစ်ပါလိမ့်ရှင်ကျမတန်ဆွမ်းလှပချင်နေဆိုရင်တော့ ultra fitness ကိုအချိန်မရွေးဖိတ်ခေါ်လိုက်ပါလိမ့်ရှင်Knock, knock, you about to get shell shocked. Knock, knock.